你在家里哎俺家一个不要玩过头苗来的也在家里哎不会的也苗来的也在家里面叫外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 好吧走阿老皮阿老皮好吧嘛阿里朋友我去找嘛找嘛KMB နဲ့ထိုင်းမြန်မာနယ်စပ်အနီးကစစ်ကောင်စီရဲ့ဥက္ကဋ္ဌစခန်းကို KNU နဲ့လက်အောက်ခံပူးပေါင်းအဖွဲ့တွေဂျွန်လာနောက်ဆုံးဘက်မှတွားရောက်တိုက်ခိုက်ရမှာစစ်ကောင်စီဘက်ကလေကြောင်းပစ်ကူအဆမတန်သုံးပြီးပြန်လည်တိုက်ခိုက်ခဲ့တာပါရုရှားတို့တိုက်ခိုက်ရေးလေယာဉ်တွေဖြစ်တဲ့ MiG-29 နဲ့ရက်130တို့အပြင်တယ်ယူပို့ဆောင်ရေးရဟတ်ယာဉ်ဖြစ်တဲ့ MiG-17 ကိုအခောက်ရေယာဉ်နဲ့ချီပြီးအဲ့ဒီတိုက်ပွဲမှာသုံးဆွဲခဲ့တယ်လို့တွားရောက်တိုက်ခိုက်ခဲ့တဲ့ပူးပေါင်းတပ်ဖွဲ့တွေဘက်ကပြောထားပါတယ်စစ်ကောင်စီရဲ့ဂျက်တိုက်လေယာဉ်တွေဘုံကျဲတိုက်ခိုက်ရမှာထိုင်းနိုင်ငံလေပိုင်နဲ့ထဲကျူးကျော်ပြန်တန်းတဲ့အတွက်ထိုင်းနိုင်ငံဘက်ကရော်ကြီးတောင်းထားပါတယ်။ခြေကုပ်စခန်းတစ်ခုလက်မလို့ရစီဖို့အတွက်စစ်ကောင်စီကငွေကြေးများစွာအကုန်ကျခံပြီးလေကြောင်းကနေတိုက်ခိုက်ခဲ့တာဘာကြောင့်မလဲ။စစ်ကောင်စီရဲ့လေတပ်မှာ18နှစ်ကြာတာဝန်ထမ်းခဲ့ပြီးအခုနှစ်ဖေဖော်ဝါရီလမှာ CDN ဝင်လာခဲ့တဲ့အုပ်လေသရဲတဦးဖြစ်သူဗိုလ်ကြီးစေတူအောင်ကိုမြန်မာနိုင်ငံကဆက်သွယ်မေးမြန်းထားပါတယ်ခင်ဗျာ။ဒီစစ်ကောင်စီရဲ့ဥက္ကဋ္ဌစခန်းကိုပေါ့လေ KNU နဲ့ဒီပူပေါင်းတပ်ဖွဲ့တွေသွားသိမ်းတဲ့အခါမှာစစ်ကောင်စီဘက်ကနေပြီးတော့ဒီစခန်းကိုကာကွယ်ဖို့အတွက်သူတို့လေကြောင်းအများကြီးသုံးပြီးတော့မှတိုက်ခိုက်ခဲ့တာကိုတွေ့ရတယ်ခင်ဗျာဆိုတော့စစ်ကောင်စီအနေနဲ့အကျဉ်းရဘလောက်များများတိုက်ခိုက်ခဲ့တယ်လို့မြေပြင်သတင်းတွေအရာသိရလဲခင်ဗျာမြေပြောင်းလေကြောင်းတိုက်ခိုက်မှုကြီးပဲကို125ကြိမ်သုံးခဲ့တယ်လို့ကျွန်တော်သိထားပါတယ်ဟုတ်ဟုတ်ကဲ့ဘူကြီးအဲ့ဒီတိုက်ခိုက်မှုမှာရောဒီဘလူရဟတ်ရင်တွေလင်းရင်မျိုးစားတွေပြီးတော့ဒီကျဲချတဲ့ဘုံမျိုးစားတွေဟိုတုံးဆွဲခဲ့လေခမရတုံးခဲ့တဲ့ဒီတိုက်ခိုက်ရေးလေနေကတော့ MiG-29 တုံးသွားတယ်တိုက်ခိုက်ရေးမှာဆိုလို့ရှိရင်တော့ကျွန်တော်တို့ဒီMiG-130 ကိုတုံးသွားတယ်နောက်ပြီးရှင်ဒီတေယုပူဆောင်ရေးနေနဲ့ဆိုလို့ရှိရင်ဒီဟိုဟောလီစခန်းကိုဒီစစ်ကောင်စီရဲ့စစ်တီတွေနောက်လို့ရှိရင်နောက်ပါနေတက်ကူပေးမဲ့စစ်တီတွေကိုရာရှိတီတွေကိုချပေးသွားတယ် MiG-17 နဲ့သူတို့ MiG-17 နဲ့တုံးသွားပါတယ်ကျွန်တော်ခုလက်ရှိကျွန်တော်တို့ဒီတုံးသွားခဲ့တဲ့ဘုံတွေကတော့ကျွန်တော်တို့ဒီပေါင်250kg ပေါ့နော် 250kg ဘုံတွေတည်းတုံးသွားတယ်နောက်လို့ရှိရင် SH လို့ခေါ်တဲ့အဲဒီကျွန်တော်တို့ rocket တွေလည်းတုံးသွားတယ်နောက်လို့ရှိရင်ကျွန်တော် 30mm ကန်ပေါ့နော် 30mm ဆောင်းတွေလည်းသူတုံးသွားပါတယ်ဘူရဲ့အတွေ့အကြုံအရဆိုလို့ရှိရင်ပေါ့လေနော်ဒီစကန်းတစ်ခုကိုကာဝယ်ဖို့အတွက်အကျဉ်းရာနဲ့ချီပြီးတော့မှလေချောင်းသုံးခဲ့တဲ့ဒီကုန်ကျစရိတ်ကဟိုဘလောက်များရှိမလဲခမရအနည်းဆုံးအားဖြင့်စီဘိုးတွေရှိမယ်ပြီးလို့ရှိရင်ဒီပစ်ခတ်တဲ့ဘုံတွေ rocket တွေရဲ့ကုန်ကျစရိတ်တွေလည်းရှိမှာပေါ့လေကျွန်တော်တို့ကုန်ကျစရိတ်ကတော့တိုက်လေရင်တစ်စီးဟာဆိုလို့ရှိရင်ဒီ A29 တိုက်လေရင်ရဲ့ဒီ compression ပေါ့နော် fuel compression ဟာ960ဂါလန်ပါဟာဝါရှိပါတယ်အဲကျွန်တော်ဂါလန်ပါဟာဝါရှိတဲ့အချိန်မှာတနာယူ960စားရတယ်ဆိုတော့ကျွန်တော်တို့ဒီအဲ့ယူသွားရပြန်တဲ့အချိန်ကကျွန်တော်တို့ကဒီသူ့အသွားပြန်တနာယူပဲတွက်လို့ရှိရင်တော့မှာသူ့ရဲ့ကုန်ကျစရိတ်ကသိန်း200လောက်ရှိပါတယ်စီတစ်မျိုးရဲ့တယ်ဘုံမျိုးစားဆိုလို့ရှိရင်ကျွန်တော်တို့ကဒီအဲ250kg ဘုံတစ်လုံးကိုကျွန်တော်တို့အနည်းဆုံးခုလိုမျိုးပုံမှန်သူ့ကြီးရတယ်ထုတ်လို့ရှိရင်တော့မှာအနည်းဆုံးသူ့လိုမကုန်ဘူးဆိုသိန်း600လောက်ကုန်ပါပဲသူကတစ်ခါကျဲလို့ရှိရင်တစည်းကိုနှလုံးပါတာပေါ့1200ရဲ့ကျွန်တော်တို့စီဘူးက3200လောက်နဲ့ဆို1400ရှိတယ်ကွာစီ MiG-17 တစ်စီးဒါကဘုံမျိုးစားနဲ့ပေါ့အကယ်၍ကျွန်တော်တို့က SH လိုမျိုးဒီအဲ rocket ကိုသုံးမယ်ဆိုလို့ရှိရင်တော့ကျွန်တော် SH rocket ဆိုလို့ရှိရင်ကျွန်တော်တို့တိကျတဲ့နိုင်ငံခြားအနေဝယ်ရတာဖြစ်တယ်သူရဲ့ဒီ delivery cost တွေရှိတယ်နောက်ပြီး channel charges တွေနဲ့တွက်လို့ရှိရင်ကျွန်တော်အနည်းဆုံးမရှိဘူးဆိုချင်ဒီကောင်ကဒေါ်လာ1000ကျွဲလောက်ရှိတယ်သူတို့တစ်ခါတက်လို့ရှိရင်သူတို့တွေမတက်ဘူးဆိုလို့ရှိရင်သူတို့ဒီသုံးဆက်တလုံးတစ်ခါကိုဆက်တလုံး26လုံးမှာသူသုံးပါ SH တလုံးကိုဗျာဒေါ်လာ1000ကျွဲနဲ့ပဲကိုတွက်ကြည့်ပါအောင်အဲ့မှာတည်းကိုပဲကျွန်တော်တို့ကဒေါ်လာကဘယ်လိုပြောမလဲဆိုဟို10လုံးဆိုလို့ရှင်3သိန်းကျွဲပေါ့နှလုံး10လုံးဆို3သိန်းကျွဲဗျာအလုံး20ဆိုရှင်3သိန်းဗျာနောက်လို့ရှင်အလုံး20 3သိန်းဆိုလို့ရှင်ဒီဟိုဟာနဲ့အဲ26ဆိုရှင်ဟိုက3သိန်းကျွဲပဲထားပါအောင်4သိန်းကျွဲပေါ့ဒေါ်လာ4သိန်းကျွဲဆိုလို့ရှင်ကျွန်တော်တို့ကအဲ့ကောင်ကိုအခေါက်50ပဲပါလိုက်ပါရော့ကတ်ဘုံကြီးပဲအခေါက်50ပါလို့ရှင်ဒေါ်လာ4သိန်းကျွဲဆိုလို့ရှင်10កောက်ဆိုလို့ရှင်ဒေါ်လာ4သိန်းကျွဲဖြစ်သွားတယ်။ဒါကျွန်တဲ့ကုစီမှာဒါကျွန်တော်တို့မီနီမမ်ကုစီပဲရှိတယ်။ဘာကြောင့်လဲဆိုတော့သူတို့ရဲ့ဒီနေရည်နေရနေပြီးတော့မှအ
di hal tu lain boleh ni, flying hal wajib tu ada ubah hawa yang mesti di, nampulu sejane di, enak orang lain mah tu ada tu hari yang mahal ni sih ni, ahi bising je di, baru kuma mau bawa, nampulu luri terhal eh, saya tu terhal hari tu kuma mau bawa, ahi sih jiwa itu lo, atau lah, ni tu mukul solution, sedah ni atap mesti kuma mau. Okay, boleh. Soal di sekarang ni terku, tapi macam yang aku dua boleh terus sekarang si nenek ada laut awam yang baru kongja kan elu boleh nenek tengah kamyah. Baru dong soal elu tengah su, terus mah tahu tak elu sedi ni yasin ni berisi ni, sedi ni yasin ni berisi ni. Nampak lu sih di, ukiran sekarang u sahaja dia cek mah, jenuh lu di, lama mah yang biang tua lah mana, biang tua dia cek ni aku terus itu dia kui kong pulu terus tengah lah mah. Macam ni tu, terus sedih dia kongga sedap dia ni jadi, ni asal lah. Terus pergi terus di tempat si orang itu jauh tu, terus mana hello ni ya. Jono kucing ni le, jono rutak rutak dia ni buat macam meluri, macam meluri. Abi yang aku tahu, cikgu ni dia meluri, ni ibu si dia. Aje tu tempat si orang itu aja ni cakap tu dia hanya tadi, tu lihat tu, muiom tu meni buat. Luri mihai ule, area mah, ini pada area leh, jono, apa tempat ni ni, kau ini bawa mihai soal, lu bawa mihai soal, kau ada tempat ni teh, ada leh so, terus air sekarang macam jauh, se air sekarang macam jauh, terus sih, jono dah luri kah ni, ah di kau ni buat terlalu dai ni jadi sekarang ni dong, jauh macam dai ni dia usus macam, mana yang kau tengok usus, kalau lu pun ni mah leh suri, usah, terus air sedih di jahre mah leh tuat teh je ni, dia terus dah kau luri, air sih yang buat tu dai dah, dia. Biar ini type buat mah di terus lain jahai ni mobil kan ni ber dika tahu nak lakmiya. Jangan lu di mobilitas kan lu ber tihar oli. Berita dia oh lana ini lakmiya ini type buat mah. Okay. Dika orang balai so jangan di jack buat mah. Di 29 orang 29 orang tangguan ni lembih balai. 29 range kalau ni. 29 range kalau tangguan ni lembih deh. Tapi le jack kalau tangguan ni tak full solution ni ni dekat buat mah. Tang nombor yang main masih dua lembah besar so ini mobil masih jauh. Amo ibu amo ibu yang ni betul tak apa sah. Biro di type buat mah solusi, nape pihon lain, top pihon jalan sih. Di betul lain yang azul pihon solusi, nanti ada tina ingat eh. Sekarang misu ibu mah pihon lagi eh. Hubungan sekarang siapa top pihon ajar, nanti ada utalon yang ane type dah ramah, nanti ada kuka ingat eh, boleh kagui ingat eh. Tapi pihon apa sah. Di type buat ni betul solusi le, nanti siang pihon buat rukat dah boleh. Balu le sah, nape solo jasong ni mian ramu sih eh. Tapi malu, boleh amian mali. Di dalam boleh mah, naik show surat he, show ni apa macam soin, belum tonton naik macam ya. Boleh ni belajar kongja zaini ni wo, di show ni si dua guna senjeng apa ni wo, nampu jen tu ye di mian ni ye di bila, dua di bawah gua teni pini bima, chat pun mah belajar lah beli. Macam ni jen tu si mah si de, di long joini ah, sih belajar, akan ada kudu mah beli. Long joini jual ni dia, pergi dia pini cuma dah mah chat ni dia buat tu ni dia beli dia pini cuma. Kalau luri ni ayu, ayu nemi dia tuan lebih cara. Nampu je terus ada nemi cuan je nemi luri le, mahuku. Ayu tuan cina tema le, nampu di lima saya sengaja lau ni luri ni le, ayu tuan nemi le mah, tapi di kau ni tak leu mah le. Leu mah betul, bacaan le so nemi macam, nampu je bahama mesti benar di luri ni je he ni la cah biro mah, di bahama mah bawa ni jauh ada kau ni kono mah, tapi biro mah jasa mah. Lagi sah, terus dalam tahun ramah dahari belum ada nak cerita ceng terus hasil ni lu dah, perlu jawab. Macam mana macam mudah, yang alam itu tidak lama terus di mati bulan soalnya, cara semua amnya hai be, biar le, lana dia le, amnya hai be. Air dua jenis rusia dulu ini, di awak ni mati dia tolong hijau boleh ibu pergi alam macam ni macam mana, di sini le, nak baca jalur ceng terus di bila pulak ada posen apa yang cara ni amal le, di sini mana hari tapi jam tu jenis baru mula mula. Okay, boleh sih tuan. Kalau bibi susu, pecah pilih tu. Mimana Jesus temarik, mian? Mian, meleyo, jadi cara, eh, mian, yo, yang wakono, mian lai leye, mian cara, eh, oh leye, mian lai leye, mian cara mana? Jauai, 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 apa jauai? Alap je, alap jauai. Oh, bema, ni pergi, pergi jauh mana, jauh mana? F-150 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 F-150